Minglawashi. Minglawakmia. Fiwaila Sashi, yes, and in a view TV the Dinwa season Saturday, Mavi. Dinis Sisimaro, Naso, Mimane, Nanganagat, and Lari P. Agasa, Chamay, Siway, Lumuye, Tutta, Chapia, Canarigo, Disapiza, Shibare, this season, Menapai, Yavima, Tama, Tolu, and Pinibare. A Kuro, Naso Yan, the Dinwarigo, but Mason Giuseppe Vame. Manangano Chama is Sasha Mune, Pinya Canary, Tutte and Losamo, Glossamga, Twin Mucha, Two Champi Poco, Mr. Vijay Nambiaga, Nemasuyago, Taucha Nima, Taito Libare, Chimpame Chapia Yuka Burma, Democracy Council, Don San Suchi, Pawin Lara, a few words on the Chilean Kupibi, Nemasuya Peka, Tausu, Meso, Yuka Burma, Glossamga Nine, Sanchi Lila, Yipo, Siluman, Suvare. I think this is a constructive move, and we hope that it will strengthen democracy in this country. Manangu, Mayacha, Lepatuagere, Mr. Nambia, attack and cause on Tons and Skirune, Twisong Gedru, Tamra Utes in a Twivare, the Manangama, let a lot of you in Pionle Muria, Machosabu, True Chacha Piponipi, Chichure, Chale, Kulatamakaye, Topia, Chinia, Chema, Popiavare, Chema, Pinae, Loka, Pandi, Kisaria, Dampi, whom you eat to, Poho Suyan in Eo, Dida Suyari to Pa, a year you, Sonia Piame, a Dika Kisati, Pitello, Chinia Chema, Tatuin Popia Tabare, Kamia. မနက်ခင်းထဲမှာနိုင်ငံရေးပြည်ပြောင်းလဲမှုတွေဖြစ်ပေါ်နေတဲ့အတွက်ဆိုပြီးဥရောပတမ္မဂကနေအရေးယူပိတ်ဆို ဒီလိုယူသိမ်းလိုက်တဲ့ဆိုပေမဲ့ဥရောပမှာရှိတဲ့သူတို့ရဲ့ပိုင်ဆိုင်မှုတွေအပေါ်ထိန်းချုပ်ထားတာတွေကတော့ဆက်ပြီးရှိနေဦးမှာဖြစ်တယ်လို့လည်းကြေညာချက်ကဆိုပါတယ်မြန်မာနိုင်ငံအပေါ်ချမှတ်ထားတဲ့အရေးယူပိတ်ဆို ဒီသမင်းနိုင်ငံတွေကြားလူကုန်ကူးမှုတိုက်ဖျက်ရေးကိစ္စတွေမှာပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းပုံမှုပူးပေါင်းဆောင်ရွက်နိုင်ငံတို့အောင်မြင်မှုတွေရနေပြီဖြစ်တဲ့အကြောင်းဗီယက်နမ်နိုင်ငံမှာကျင်းပတဲ့မဲခေါင်မြေဝမ်6နိုင်ငံလူကုန်ကူးမှုတိုက်ဖျက်ညီလာခံကိုတက်ရောက်လာသူတွေကပြောကြပါတယ်ကျသာပြီးနေ့ကစတင်ကျင်းပနေတဲ့မဲခေါင်မြေဝမ်6နိုင်ငံအစိုးရဝန်ကြီးအဆင့်နဲ့စစ်မြေအရာ
မြန်မာထိုင်းနဲ့ဗီယက်နမ်နိုင်ငံတွေကြားလူကုန်ကူးမှုတိုက်ဖြတ်ရေးနားလည်မှုသဘောတူစာကြုံလာကိုတော့2004ခုနှစ်မှာစတင်ရေးထိုးထားတာဖြစ်ပါတယ်ခင်ဗျာ။ကျွတ်တူနာရှီချင်ပင်ဟာသူ့ရဲ့အမေရိကန်ခီးစဉ်နောက်ဆုံးတစ်ထောက်လော့စ်အန်ဂျလိစ်မြို့မှာရောက်နေပါတယ်။သူ့ရဲ့ခီးစဉ်ဟာအမေရိကန်နဲ့တရုတ်နှစ်နိုင်ငံစီးပွားရေးနဲ့ယဉ်ကျေးမှုဆိုင်ရာကိစ္စရပ်တွေကိုအဓိကဆွေးနွေးသွားဖို့ဖြစ်ပါတယ်။ဂျာတာရင်းနေကလော့စ်အန်ဂျလိစ်မြို့ကိုရောက်လာတဲ့ဆိုရင်ပဲသူဟာအမေရိကန်နဲ့တရုတ်ကုန်သွယ်မှုတွေမှာအဓိကကြတဲ့လော့စ်အန်ဂျလိစ်စစ်ကမ်းကိုအရင်သွားခဲ့ပါတယ်။ဒီနောက်ကယ်လီဖိုးနီးယားပြည်နယ်အုပ်ချုပ်ရေးမှူးဂျယ်ရီ ဘရောင်းနဲ့လော့စ်အန်ဂျလိစ်မြို့တော်ဝန်အန်တိုနီယိုဗလာရာကိုစာရိုနဲ့အတူလက်တလော့အကြီးအကျယ်တိုးချဲ့တည်ဆောက်နေတဲ့တရုတ်ပို့ဆောင်ရေးကုမ္ပဏီအတွက်စစ်ကမ်းအဝင်ထွက်နေရာတွေကိုတွားရောက်လေ့လာကြည့်ရှုခဲ့ပါတယ်။လော့စ်အန်ဂျလိစ်နိုင်ငံတကာလေဆိပ်ကသူထွက်ခွာခဲ့တဲ့အချိန်မှာတော့တရုတ်နိုင်ငံရဲ့တိဘက်ဒေသပေါ်ချုပ်ကွယ်မှုတွေကိုကန့်ကွက်ဆန္ဒပြကြတဲ့ဆန္ဒပြသူတွေကဒုသမရရဲ့ရင်တန်းကိုစိုင်းပုတ်တွေဝေရမ်းပြီးအော်ရဆန္ဒပြခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။ဥရောပမှာလူသုံးအများဆုံးလေယာဉ်ကွင်းတစ်ခုဖြစ်တဲ့ဂျာမနီနိုင်ငံ Frankfurt လေယာဉ်ကွင်းကခီးသည်တွေဟာလေယာဉ်ဝန်ထမ်းတွေရဲ့တပေးကြောင်ဒုတိယမြောက်နေ့ခီးစဉ်ဖျက်သိမ်းမှုတွေနဲ့ကြုံရပွဲရှိနေပါတယ်။ခီးသည်တွေဟာစစ်စေးရေးဂိတ်တွေမှာအချိန်အကြာကြီးရပ်ဆောင်ခဲ့ကြရတယ်လို့ခီးစဉ်ဖျက်သိမ်းလိုက်ပြီးဆိုတဲ့အသိပေးချက်တွေနဲ့တောက်ကြနေမှာကြုံခဲ့ကြရတာပါ။ဂျာမနီအကြီးဆုံးလေကြောင်းလိုင်းလော့ဖ်တန်ဆာကခီးစဉ်ပေါင်း300ဂျာတာဘရီနေကဖြစ်လိုက်ရတဲ့အကြောင်းလည်းပြောပါရယ်ခီးတယ်ရီထောင်တဲ့ချီတောင်းတင်နေပြီးအများစုကပြည်တွင်းလေကြောင်းခီးစဉ်တွေဖြစ်ပါရယ်အလုံသမားတပိတ်တွေဆက်ဖြစ်နေတာကြောင့်နေ့စဉ်အဝင်အထွက်ခီးစဉ်ပေါင်း1000ကျော်ရှိတဲ့ Frankfurt လေစိမ်းမှာခီးစဉ်တဝက်လောက်ဖြစ်ရမယ်အနေအခြေအနေရှိတယ်လို့လည်းတာဝန်ရှိသူတွေကပြောပါရယ်လေယာဉ်ဝန်ထမ်းတွေရဲ့တပိတ်ဟာဂျာမနီနိုင်ငံတဝန်းပြည်သူဝန်ထမ်းအလုံသမားတွေဆန္ဒပြနေကြတာရဲ့တစ်စိတ်တစ်ပိုင်းဖြစ်ပါတယ်။အလုံသမားတမက်ကတွေနဲ့ဝန်ထမ်းတွေကလစာတိုးမြှင့်ပေးဖို့တောင်းဆိုချက်တွေနဲ့ဆန္ဒပြတောင်းဆိုကြတာလည်းဖြစ်ပါတယ်ရှင်။
Nigeria nengen miro aniga ajin naung tukugu Islam sonyao duiga wenyao sinin ge rama asang da uti songge bi ajin na daya da se go yao lutwa ke baare. မော်တော်ဆိုင်ကယ်ရင်းနဲ့တနတ်သမားအယောက်20လောက်ကကွန်တွန်ကာရဖီမြို့အကျဉ်းတောင်ကအဆောင်တယောက်ကိုတနတ်နဲ့ပြတ်တက်ခဲ့ပြီးတော့အဓိကအဝင်ဂိတ်ကိုတော့ဘုံခွဲဖြတ်စီခဲ့တဲ့အကြောင်းမျက်မြင်သက်သေတွေကပြောပါတယ်အကျဉ်းတောင်ထဲမှာရှိနေတဲ့သူတို့အဖွဲ့ဝင်9ယောက်လွတ်ဖို့အတွက်ဒီတိုက်ခိုက်မှုကိုသူတို့လှုပ်ရှားလို့အစ္စလာမ်အစွန်းရောက်အဖွဲ့ဘိုကိုဟာရမ်ကဆိုပါတယ် ဒါပေမဲ့အကျဉ်းသားပေါင်း155ဦးရောက်လွတ်သွားခဲ့ပြီးတော့အာဏာပိုင်တွေကတော့25ယောက်ကိုပြန်မိထားပြီလို့ဆိုပါတယ်။နိုင်ဂျီးရီးယားနိုင်ငံမြောက်ပိုင်းမှာလူရေယာဉ်နဲ့ချီတည်ဆုံးခဲ့တဲ့ဖြစ်ရပ်အတော်များများကိုဘိုကိုဟာရမ်အဖွဲ့ကလုပ်ခဲ့တာဖြစ်ပါတယ်။နိုင်ငံသားပညာရေးဟာအစွန်းအထွန်းတွင်လည်းလူအသေးပေရတဲ့ဒီဘိုကိုဟာရမ်အဖွဲ့ကနိုင်ဂျီးရီးယားမှာတင်းကျပ်တဲ့အစ္စလာမ်
American key the sea lane about my bone pop quibble, Joseph Gary, Nigeria, Lumio, Uma Farok, Abdu Buta Labgo, Town and the Dead, Tama Libare, American Shinny Joe, Eric Hodaga, Abdu Muta Labgo, yes, said Janjo de Jampet the Matia, Lucoso Labby, Town and the Tene, Titan Jan Piovare. American Shinny Joe, Barbara McGuigar, a Jampet the Marigo, Nene Yama, Taulanga, Bibure, a Chet Ledrigani, a Yata, the Yaye Cinema, that the Tautarine, a Dompu Nine, Surago, Yata Lai Down, Yobare, a Tenna Sangani, a Yue, Abdu Muta Labga, October Lade, Dugo, Sissini Jema, a Pishi Down, Winkan Gevare, Abdu Muta Labga, to a Kulo Lokeraha, Yeme, Afghanistan, eh, the Tania, Didiga, a Pime, Muslim Rigo, Tapia Kaniarari, a Dwe, let don't be anap. The coal fire is a very popular. Chow Mee Tui ka kabam ma lu jai miya ni ra. Lu ri ka chow mee tui tong la go so yin ni ja ra.
ဒါကအန္တရာယ်ရှိဘူးဆိုတာကိုကျွန်တော်တို့ရှင်းပြဖို့လိုနေပါတယ်အန္တရာယ်ရှိပါဘူးကျွန်တော်တို့လုပ်ငန်းစတော့မယ်ဆိုရင်ကျွန်တော်တို့ပြန်ပြီးနေရာချထားဖို့လိုပါတယ်ကျွန်တော်တို့တဝဲအထူးစီးပွားရေးဇုံကိုအကောင့်ထဲဖော်နေပါပြီဥပဒေမှာတော့တိဆောက်ရေးလှုပ်ဆောင်သူတွေမှာရောကြီးပေးဖို့တာဝန်ရှိပါတယ်ပြီးတော့ပြန်လည်နေရာချထားပေးဖို့တာဝန်ရှိပါတယ်ဒါ့အပြင်ဒီလူတွေရဲ့အသက်မွေးဝန်းကျောင်းအတွက်လည်းတာဝန်ယူကြရမှာဖြစ်ပါတယ်the livelihood of the people ပြန်လည်နေရာချထားပေးမယ်နေရာတက်မှာကတဲမြေဖြစ်တာကြောင့်စပါးဆိုင်လို့မဖြစ်နိုင်ဘူးလို့လည်းပြောကြပါတယ်သူတို့ကိုရွှေပြောင်းနေရာချထားပြီးရင်လည်းအစိုးရအနေနဲ့အလုတ်ကန်ရရှိရေးကူညီမယ်ဆိုတာကိုလည်းဒေသခံတွေကအယုံကြည်မရှိကြပါဘူးဆင်းမပြေဘူးရှင်ကျွန်တော်တို့ရောမှာတဲတိတပနဲ့အများကြီးပဲရှင်ဘာမဖြစ်ဘူးသူတို့ရောသူတို့ဘာကြွကြည့်ရတော့ကျွန်တော်တို့အေးဒီမှာနေနေနေပြီးတော့သူတို့ပြောနေခင်ကြားရင်နေရပေးမှာပေါ့အဲ့ဒီနေရာမှာသူပြောတာအဲ့ဒီလိုပြောတယ်အလုသမားတမကတွေဥပဒေကြောင်းအရာဖွဲ့စည်းခွင့်တွေနိုင်ငံရေးအကျဉ်းသားတွေလွှတ်ပေးတာမျိုးတွေမြမလူလူရဲ့ဘဝတိုးတက်မြင်မအောင်အစိုးရကတိတိတသားလှုပ်ဆောင်ပေးလာတာနဲ့အပြာအနောက်နိုင်ငံတွေကမြမနိုင်ငံအပေါ်အရေးယူပိတ်ဆို့ထားတဲ့နိုင်ငံရေးနဲ့စီးပွားရေးတန်ခတ်မှုတွေကိုပြန်ရုပ်သိမ်းလိုက်မယ်လို့မြမအစိုးရကမျှော်လင့်ထားတာပါဒါပေမဲ့ဒဝဲမြို့နာကမောင်းမကန်ကန်းကြီးရဲ့အနာဂတ်ကံကြမ္မာကတော့အသင့်ချမှတ်ထားပြီးဖြစ်ပုံရပါတယ်ရှင် Facebook လို့ Internet လူမှုဆက်ဆံရေးကွန်ရက်သုံးဆွဲတဲ့သူတွေဟာမသုံးဆွဲတဲ့သူတွေထက်ပျော်ရွှင်မှုပိုနည်းတယ်ဆိုတော့လေးလာသုံးသပ်ချက်တချို့ထွက်ပေါ်လာခဲ့ပါတယ်ဒီအကြောင်းကိုဆက်ပြီးတော့တင်ပြပါမယ်ခင်ဗျာအမေရိကန်ပြည်ထောင်စုတဝန်းကလူငယ်အတော်များများလို့ပဲဗာဂျီးနီးယားပြည်နယ်ဂျော့ချ်မေဆင်တက္ကသိုလ်မှာတက်ရောက်နေကြတဲ့ကျောင်းသားတွေဟာလေ Facebook လို့ခေါ်တဲ့ online လူမှုဆက်ဆံရေးကွန်ရက်ကိုသုံးဆွဲကြပါတယ် I've never actually like stopped and like ကျမက Facebook တငယ်ချင်းကအားလုံး400လောက်ရှိတယ်တငယ်ချင်းတွေကလည်း Facebook သုံးနေကြတာဆိုတော့ကျမလည်းသုံးတာပါပဲ Yeah, I am happy. Facebook မှာကောင်းတဲ့အကြောင်းအရာမျိုးကိုပဲရွေးတင်ကြတယ်ရှင်။သူတို့ဘာသာအပြင်မှာဘလို့ပဲဖြစ်ဖြစ် online မှာဆိုရင်တော့အပြင်ကဘဝထက်ပိုတာတဲ့ပိုလှတဲ့ပုံမျိုးတွေကိုပဲပြချင်ကြတာလေ။ယူတန်းတက္ကသိုလ်ကလေ့လာသူတွေကတော့ Facebook အသုံးပြုမှုဟာသုံးဆွဲတဲ့သူတွေကိုသာမကဘဲအခြားသူတွေကိုလည်းတက်ရောက်မှုရှိတယ်လို့ဆိုပါတယ်။ Facebook သုံးတာနဲ့ပတ်သက်ပြီးကျောင်းသား400ကျော်ကိုမေးမြန်းပြီးတဲ့အခါမှာ Facebook သုံးတဲ့သူတွေထက်တခြားသူတွေမှာပိုပြီးပျော်ရွှင်စရာကောင်းတဲ့ဘဝကိုပိုင်ဆိုင်ကြရတဲ့ဆိုတဲ့အမြင်မျိုးရှိတယ်ဆိုတာကိုတွေ့ခဲ့ရပါတယ် They're hearing all these great things happening ယူတတက်သူကလေးလာသူတွေကတော့ Facebook ကိုသုံးပြမှုဟာသုံးဆွဲတဲ့သူတွေကိုဒါမှမကဘဲအခြားသူတွေကိုလည်းတက်ရောက်မှုရှိတယ်လို့ဆိုပါတယ် Facebook သုံးတာနဲ့ပတ်သက်ပြီးကျောင်းသား400ကျော်ကိုမေးမြန်းပြီးတဲ့အခါမှာ Facebook သုံးဆွဲတဲ့သူတွေထက်အခြားသူတွေမှာပိုပြီးပျော်စရာကောင်းတဲ့ဘဝကိုပိုင်ဆိုင်ကြရတယ်ဆိုတဲ့အမြင်မျိုးရှိတယ်ဆိုတာကိုတွေ့ခဲ့ရပါတယ်ယူတာတက္ကသိုလ်ရဲ့လေ့လာချက်အရအခုလိုထင်မြင်မှုတွေဖြစ်လာတာဟာ Facebook မှာတင်ထားတဲ့ပျော်ရွှင်စရာကောင်းတဲ့အချက်လက်တွေပုံတွေကိုပဲကြည့်ပြီးဆုံးဖြတ်တာဖြစ်တယ်တကယ်ကတော့သူတို့မှာလည်းရှိတဲ့စိတ်ပျက်စရာကောင်းတဲ့အကြောင်းအရာတွေကိုအများမြင်နိုင်တဲ့ Facebook မှာတင်မထားတာသာဖြစ်တယ်လို့ဆိုပါတယ် I give people the impression that my life Facebook မှာတော့ကောင်းတဲ့အကြောင်းအရာမျိုးတွေကိုပဲရွေးပြီးတင်ကြတာပဲရှင်သူတို့ဘာသာအပြင်မှာဘလို့ပဲဖြစ်ဖြစ်online မှာဆိုရင်တော့အပြင်ကဘဝထက်ပိုးပြီးတော့တာတဲ့ပိုလှတဲ့ပုံမျိုးတွေကိုပဲပြချင်းကြတာလေ I'm aware that whatever people ကျမလည်းသုံးပါတယ်လူကျင်တဲ့အချက်အလက်တွေဆိုရင်လည်းအဲ့ဒီကရှာတယ်နောက်တနေ့ကိုအကျဉ်းကြီးမရေတွက်နိုင်လောက်အောင်ကိုသုံးပါတယ်အခုလိုပုံစံမျိုးနဲ့ Facebook ကိုသုံးကြပြီမယ်လေစိတ်ပညာရှင်တွေကတော့ Facebook နဲ့တခြား online လူမှုဆက်ဆံရေးကွန်ရက်တွေဟာကိုယ်ပတ်ဝန်းကျင်ကသူတွေနဲ့ကောကဘာကြီးနဲ့ပါဆက်သွယ်နိုင်တဲ့ဆက်သွယ်ရေးလမ်းကြောင်းအဖြစ်မြင်ကြပါတယ်ဒါအပြင် Facebook မှာတငယ်ချင်းဖြစ်တဲ့သူတွေထက်ပြင်ပကဘာကနေခင်မင်တီကျွမ်းလာတဲ့ Facebook မိတ်ဆွေတွေရဲ့ဘဝကိုလည်းမြင်အောင်ကြည့်ဖို့လိုတဲ့အကြောင်းအကြံပြုထားကြပါတယ်ခင်ဗျာ begin at the rimba so bain chin ya toa de academy super rare အတွက်တစ်ကြိုစင်းထဲမှာထင်ထားတာတွေပါဝင်တယ်လို့ထင်မထားတာတွေလည်းပါဝင်ပါတယ်အမျိုးသားဇက်ဆောင်စုအတွက်တစ်ကြိုစင်းထဲက5ဦးထဲမှာလည်းပဲထင်ထားတဲ့သူတွေရောပါဝင်တယ်လို့ထင်မထားတဲ့သူတွေလည်းပါဝင်ပါတယ်ဒီ5ဦးထဲကဘသူတွေဘလို့အလားအလာရှိလဲဆိုတာကိုကြည့်ကြအောင်ပါ Descendant ဆိုရဲစိတ်လဲစင်းရဲရပြောစရာလဲကောင်းတဲ့ရုပ်ရှင်ကို director Alexander Payne ကရိုက်ကူးပြီးမင်းသား George Clooney ကဘဝရဲ့တစ်စစ်ကြိုးကွဲကိုရောက်နေသူအောင်မြင်တဲ့ရှေ့နေ Matt Smith အဖြစ်တရုပ်ဆောင်ပါတယ်အပျော်စီးလေစီးရင်မတော်တဆထိခိုက်ခဲ့ပြီးတဲ့နောက်သူ့ရဲ့မိမဟာမိမျောနေခဲ့ပြီးစက်ကရိယာအကူအညီနဲ့အသက်ဆက်ပေးထားတာကိုနောက်ဆုံးဆက်ပိတ်ပစ်ခဲ့ရပါတယ်
နေချင်းညာချင်းပဲမက်ဟာကလေးနှစ်ယောက်နဲ့မုတ်ဆိုးပို့ဖြစ်သွားရတာပါဒါရင်မကပါဘူးသူဇနီးကဒီဖြစ်ပျက်တွင်တိုင်ခင်ကနောက်ကြားတယောက်နဲ့ဖောက်ပြန်နေခဲ့တယ်ဆိုတာကိုလည်းသိလိုက်ရပါတယ်အော်စကာဆုလည်းတစ်ခါရဘူးသလို6ကြိမ်လောက်လည်းဆုရဖို့အတွက်အကျိုးရထားခံခဲ့ရဘူးတဲ့ကလူနီဟာဟောလိဝုဒ်မှာနေရာတနေရာခိုင်ခိုင်မာမာရထားသူပါဆွဲဆောင်မှုရှိသလောက်တရုတ်ဆောင်လည်းကောင်းလာသူပါအချာအချိုရထားခံရသူတယောက်ဖြစ်တဲ့ဂျင်းဒူဂျာဒင်ကတော့တမှုကွဲပြားပါတယ်။1920ခုနှစ်ဝန်းကျင်ကာလအတန်တိတ်ရုပ်ရှင်ကာလကနာမည်ကြီးမင်းသားတယောက်ဖြစ်တဲ့ George Valentine အကြောင်းရိုက်ကူးထားတဲ့နေရာမှာတရုတ်ဆောင်ခဲ့ပါတယ်။ Michael Hasner Vicious ရဲ့ The Artist ရုပ်ရှင်ဇာတ်ကားမှာတော့ဒူဂျာဒင်ဟာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တဲ့အတွက်အော်စကာဆုရနိုင်ပါတယ်။ဒါပေမဲ့လည်း Mexican ရုပ်ရှင်မင်းသား Dimain Vicha ပါဝင်ရိုက်ကူးတဲ့Better Life ရုပ်ရှင်ဇာတ်ကားအပေါ်ပေးသက်တွေကလည်းနှစ်ချိုက်မှုရှိနေပါတယ်။ဒီဇာတ်ကားမှာဘိုက်ချာရဲ့ကိုယ်ဝဲသေယုတ်ဆောင်နှားမှုတွေကလည်းအားလုံးကိုဆွဲဆောင်ထားပါတယ်။ဒါပေမဲ့လည်းသူ့ပြိုင်ဘက်တွင်နေရှင်အားနေတာမို့သူစုရတယ်ဆိုရင်တော့အံ့ဩစရာပါပဲ။ Cuz I love you. You are the most important. ဒါမှမဟုတ်မင်းသား Brad Pitt Oakland Baseball အသင်းမန်နေဂျာ Bailey Bean နေရာမှာပါဝင်သေယုတ်ဆောင်ထားတဲ့ Moneyball ဆိုတဲ့ရုပ်ရှင်ဇာတ်ကားကိုလည်း Academy ဆုပေးသူတွေကရွေးချယ်နိုင်ပါတယ်။ရုပ်ရှင်ဇာတ်လမ်းထဲမှာ Brad Pitt ဟာ baseball အသင်းကိုသူ့စိတ်ကြိုက်နည်းလမ်းတွေနဲ့ဖွဲ့စည်းခဲ့သူအဖြစ်ပိုင်ပိုင်နိုင်နိုင်သိဥဆောင်ထားတာပါ။ You want me to speak when I point you yeah. Tenka, Taylor, Soldier, Spine Zaga မှာလျော်ဝတ်သူ Smiley အဖြစ်သိဥဆောင်ထားတဲ့မင်းသား Gary Oldman ရဲ့သိဥဆောင်မှုကိုတော့ Brad Pitt မမီနိုင်ဘူးဆိုပြီးသုံးသက်သူတွေလည်းရှိပါတယ်။ဒါပေမဲ့လည်း Gary Oldman ရဲ့ British စံနေမှုဟာ American တွေရဲ့အကြိုက်မဟုတ်ဘူးဆိုပြီးသူ့ကိုမရွေးချယ်ကြတာမျိုးလဲဖြစ်သွားနိုင်ပါတယ်။ Sharing the bell? No. This is ဒါကြောင့် George Clooney ပဲဆုရမယ်ဆိုပြီးအားလုံးကတထားကြပါတယ်။ဒါမှမဟုတ် Monsieur Dujardin လဲဆုရနိုင်ပါတယ်။ပေကြတာကတော့ Oscar ဆုပွဲပွဲညဟာရုပ်ရှင်ချစ်တဲ့ပရိသတ်တွေအတွက်စိတ်လှုပ်ရှားစရာအကောင်းဆုံးညတစ်ညဖြစ်ပါတယ်ခင်ဗျာ။ဟောလိဝုဒ်ရဲ့နာမည်ကြီးထိတ်ဆုံးစီးရင်မှာရှိနေတဲ့အမျိုးသမီးသရုပ်ဆောင်၅ဦးဟာဒီနှစ်အတွက်အကောင်းဆုံးအမျိုးသမီးသရုပ်ဆောင်အော်စကာဆုစီးရင်မှာထိတ်ဆုံးကပြေးနေသူတွေဖြစ်နေပါဗျ။သူတို့အားလုံးဟာခဲရင်တဲ့ဇက်ဆောင်တွေနေရာမှာအကောင်းဆုံးသရုပ်ဆောင်ခဲ့ကြပေမယ့်အခြားသူတွေထက်အများကြီးသာတာကိုတွေ့ရပါဗျ။ဒီနှစ်အတွက်အကောင်းဆုံးအမျိုးသမီးသရုပ်ဆောင်အော်စကာဆုရှင်ဘယ်သူဖြစ်မလဲဆိုတာကိုကြည့်ရအောင်ပါရှင်။Michelle Williams ဟာ My Way with Marilyn ဇာတ်ကားမှာ Marilyn Monroe နေရာကနေပြီးတော့ပရိသတ်ကိုဖန်ဆာနိုင်ခဲ့ပါတယ်။ဒီဇာတ်ကားဆိုရင်အဆိုတော်မင်းသမီး Monroe, မင်းသား Lawrence Olivia နဲ့အင်္ဂလန်မှာ The Prince and the Showgirl တည်တည်ရဖို့ဇာတ်လမ်းရိုက်ကူးနေတဲ့အချိန်သတင်းပတ်တစ်ပတ်စာအတွင်းဖြစ်ပျက်နေတဲ့ Monroe ရဲ့ဘဝတစ်စီတစ်ဆောင်းကိုတည်ရဖို့ထားတဲ့ဇာတ်လမ်းလေးဖြစ်ပါတယ်။လူချစ်လူခင်ပေါ်ပေမဲ့စိတ်နေထားပုံမှန်သိမဟုတ်လာတဲ့ Monroe ကိုချစ်ကြွမ်းဝင်နေတဲ့လက်ထောက်ထုတ်လို့ရတာဝန်ခံColin Clark ရဲ့ရှူတောင်းကနေပြီးတော့ရိုက်ကူးထားတာဖြစ်ပါတယ်။နောက်တပြေးနေသူတွေကတယောက်ကတော့ The Girl with the Dragon Tattoo ဇာတ်ကားတွေက Lisbeth Salander အဖြစ်သရုပ်ဆောင်ထားတဲ့ Rooney Mara ကလည်းဆွီဒင်မှာနှစ်ပေါင်း40လောက်ပျောက်ဆုံးနေတဲ့အမျိုးသမီးကိုရှာဖွေနေသူသတင်းတော့ကိုကူညီတဲ့ Computer Hacker အဖြစ်နဲ့သရုပ်ဆောင်ထားပါတယ်။ Rooney Mara ကစုအတွက်တစ်ကြိုပြီးခံရပေမဲ့လို့သူသရုပ်ဆောင်ရတာကနှစ်မျိုးစရာမကောင်းတဲ့ဇက်ရုပ်ဖြစ်တာကြောင့်စုနဲ့လွဲသွားနိုင်ပါတယ်။ Oscar ဆုရထားခံရသူနောက်တဦးကတော့ Roadside Attractions ဇာတ်ကားမှာ Albert North နေရာကနေတရုတ်ဆောင်ထားရတဲ့ Glenn Close ဖြစ်ပါတယ်။သူကတော့ Ireland နိုင်ငံမှာ19ရာစုနှစ်အမျိုးသားတွေကြီးစိုးနေချိန်အမျိုးသားတယောက်အနေနဲ့အယောင်ဆောင်ပြီးဘဝတလန်အတွက်ရှာဖွေနေသူအမျိုးသမီးတဦးရဲ့ဇက်ရုပ်ကိုပုံဖော်ထားတာပါ။ Albert Your real name Albert သူလည်းပဲရူနီမာရာလိုတခြားထိတ်တန်းမှာတပြေးနေသူတွေနဲ့ရှင်အားနဲ့ချက်တချို့ရှိတယ်လို့ဆိုရမှာပါ။အော်စကာရထားတဲ့စီးရင်မှာထိတ်ဆုံးပြေးနေသူကတော့ The Iron Lady ဇာတ်ကားမှာအသက်အရွယ်ကြီးရင်ပြီဖြစ်တဲ့ဗြိတိရှ်အမျိုးသမီးဝန်ကြီးချုပ် Margaret Thatcher နေရာကနေအကောင်းဆုံးသရုပ်ဆောင်ခဲ့တဲ့ Meryl Streep ဖြစ်ပါတယ် That's the tone that we want to strike.အားနေနေတဲ့အမျိုးသမီးကြီးတယောက်သူ့ရဲ့အုံနောက်ပိုင်းဆိုင်ရာယောဂါကိုခုခံရင်တစ်ဖက်ကလည်းသူ့ရဲ့ဂုံတိတ်ခါကိုထိန်းထားနိုင်မှုစူးစမ်းနေရတဲ့အကြောင်းတွေကိုနောက်ကျောင်းပြန်ပြကွက်တွေရက်ဆက်ကြမ်းကြုတ်ခဲ့ပုံတွေအလျှော့မပေးခေါင်းမာတဲ့ဇယိုက်လက္ခဏာတွေကိုပေါ်လွင်အောင်သရုပ်ဆောင်ခဲ့တာပါမာဂရက်သက်ချာရဲ့အမူအကျင့်တွေ
လေယူလေသိန်းပြောင်းဟန်တွေကိုမရစ်စထရစ်ကမယုံနိုင်လောက်အောင်ကိုတရုတ်ဆောင်နိုင်ခဲ့တာပါ Your problem is that you haven't got the courage for this fight သူဟာအော့စကာဆုနှစ်ဆုရထားသူဖြစ်ပြီးတော့နောက်ဆုံးရခဲ့တာကတော့လွန်ခဲ့တဲ့နှစ်ပေါင်း30ကပါဒီကြားထဲမှာတော့18ကြိမ်အော့စကာဆုရထားခံခဲ့ရပါတယ်ဒီနှစ်အော့စကာဆုအတွက်သူနဲ့အကြိမ်နဲ့ရှင်ပြိုင်နေရသူကတော့ The Help ဇာတ်ကားမှာ Ivylin Clark နေရာကနေတရုတ်ဆောင်ထားတဲ့ Viola Davis ဖြစ်ပါတယ် African American အိမ်ပေါ်တယောက်1960ပြည့်လွန်နှစ်များက Mrs. B ပြည်နယ်ကလူပြူမိသားစုအိမ်တွေမှာအိမ်ပေါ်အဖြစ်လုပ်ကိုင်နေသူသူနဲ့သူ့လိုလူမဲအိမ်ပေါ်မျိုးသမီးတွေဖိနှိပ်ဆက်ဆံခံရတဲ့အခြေအနေတွေကိုဖော်ထုတ်နိုင်ဖို့သူ့ဘဝနဲ့ရင်းပြီးတော့စာရေးသူအမျိုးသမီးကိုကူညီခဲ့တဲ့သူနေရာကနေအပြည့်အစုံတရုတ်ဆောင်ခဲ့သူပါ။အော်စကာညမှာသူဆုရခဲ့မယ်ဆိုရင်တော့သူတယောက်တည်းအတွက်ဒီဆုကိုလက်ခံမှာမဟုတ်ပါဘူး။လူပြူတွေစီမှာပင်ပန်းစည်းရန်ကြီးစွာအလုပ်လုပ်ခဲ့ကြတဲ့ African American အိမ်ပေါ်တွေအားလုံးအတွက်တတ်သိထားလက်ခံသွားမှာဖြစ်ပါတယ်။ Lay them down that sofa right there.ဒီနေ့အကောင်းဆုံးမျိုးသမီးအော်စကာဆုရှင်ဘယ်သူဖြစ်မလဲဆိုတာကိုတော့ဒီလ26ရက်အော်စကာဆုကိုဆောင်ရင်းနဲ့ရင်ခုန်ကြရအောင်ပါရှင် VOA American အသံရဲ့မြန်မာပိုင်းရေဒီယိုအစီအစဉ်တွေကိုဒီနေ့ကို5ချိန်ထုတ်လွှင့်ပေးနေတာပါမနေ့ပိုင်း5နိုင်ခွဲကနေ9နိုင်အထိအစီအစဉ်တွေကိုတော့လိုင်းဒိုမီတာ24 kilowatts 1212လိုင်းဒိုမီတာ32 kilowatts 9325လိုင်းဒိုမီတာ40 kilowatts 9433ညနဲ့လိုင်းလမ်းမီတာ190 kilowatts 1505တို့ကနေဖမ်းယူနာဆင်နိုင်ပါတယ်မနေ့ပိုင်း7နိုင်ကနေ9နိုင်ခွဲအထိပြန်လွှင့်အစီအစဉ်ကိုတော့လိုင်းဒိုမီတာ16 kilowatts 10083ညလိုင်းဒိုမီတာ19 kilowatts 15115လိုင်းဒိုမီတာ24 kilowatts 12233ညနဲ့ညနေပိုင်း6နာရီကနေ9နာရီအထိအစီအစဉ်ကိုတော့လိုင်းဒိုမီတာ16 kilowatts 10853ညလိုင်းဒိုမီတာ19 kilowatts 15993ညလိုင်းဒိုမီတာ25 kilowatts 11965တို့ကနေနားဆင်နိုင်ပါတယ်ရှင်ညပိုင်း9နိုင်ကနေ10နိုင်အထိအစီအစဉ်တွေကိုတော့လိုင်းဒိုမီတာ24 kHz 12123ညလိုင်းဒိုမီတာ25 kHz 11965နဲ့လိုင်းဒိုမီတာ32 kHz 9325တို့ကနေဖမ်းယူနားဆင်နိုင်ပါတယ်ရှင်။ညပိုင်း10နိုင်ကနေ17နိုင်အထိပြန်လွှင့်တဲ့အစီအစဉ်ကိုတော့လိုင်းဒိုမီတာ25 kHz 11563ညလိုင်းဒိုမီတာ32 kHz 9355နဲ့လိုင်းလမ်းမီတာ190 kHz 1505တို့ကနေနေ့စဉ်ဖမ်းယူနားဆင်နိုင်ပါတယ်ရှင်နာမည်ကြီးအမေရိကန်ရုပ်ရှင်သရုပ်ဆောင်တဲ့အဆိုတော် Whitney Houston ဟာဖေဖော်ဝါရီလ17ရက်နေ့တုန်းက Los Angeles မြို့မှာကွယ်လွန်သွားခဲ့ပါတယ်မိုးရေစေးပွားနဲ့အရက်သေးစားကိုနှစ်နှစ်ခြိုက်ခြိုက်သုံးဆွဲတယ်လို့လူသိများပေမဲ့ဘာကြောင့်ခုလိုရုတ်တရက်ကွယ်လွန်ခဲ့တယ်ဆိုတာကိုတော့ကွဲကွဲပြားပြားမသိသေးပါဘူးကွယ်လွန်တဲ့အချိန်မှာဝစ်နီဟာအသက်48နှစ်ရှိပါပြီအခုလိုကွယ်လွန်သွားတဲ့အတွက်သူ့ရဲ့မွေးဖွားရာဇာတိဖြစ်တဲ့နယူးဂျာစီပြည်နယ်ထဲက New World မြို့ထဲမှာတော့ခင်မင်သူမိတ်ဆွေတွေနဲ့ပရိသတ်တွေကအမတ်တရပန်းစည်းတွေကိုချပြီးနှုတ်ဆက်နေတာပါလာမယ့်စနေနေ့မှာ Whitney Houston ရဲ့ဇာပနအခမ်းအနားကို New York မြို့ထဲက New Hope Baptist Church မှာအကျဉ်းချုပ်ပြုလုပ်မှာဖြစ်ပါတယ်။ဇာပနအခမ်းအနားကြီးကျက်စီစဉ်သူ Caroline Wehan ကတော့အခုလိုဝမ်းနဲ့ပူဆွေးနေတဲ့ကာလမှာမိသားစုရဲ့ကိုယ်ရေးကိုယ်တာတွေကိုလေးစားပေးဖို့သတင်းမီဒီယာတွေအနေနဲ့ထိနှိမ်သိမ်းသိမ်းလုပ်ကြဖို့မေတ္တာရက်ခံထားပါတယ်။ Whitney has shared her entire life with the public.This is her final farewell. Whitney ga tu bwa ko lu re a long twet pe sat khe bare. Da ha tu ye naw song chein le ba. Le sa sia a tu yu sia re a mya ji shi khe tu tyaok. Akhu lo so shong khe ya da ha mi da su re a twet a tor le che kwe bu kaung ma de. Whitney Houston ha Ace Orange chaw ma tyaok saung anu pinya ko le la si bu khe bare. Akhu lo a mat tya a khan na le ko la de tu re de ma Whitney ne nge nge le de ga ti jwan khe tu le phye mi da su we a long ne le yin ni de Gregory Whitney le pa win ma de.And Whitney was quiet but she always had 17 magazine ရဲ့မျက်နှာဖုံးရှင်အဖြစ်ရွေးခံခဲ့ရတာကိုကျွန်တော်မှတ်မိတယ်။နောက်သူကငငယ်ကလေးကတချင်းဆိုဝါသနာပါတာဗျ။
အိမ်အောက်ခန်းအိမ်နောက်ဖက်ရေကန်ဘေးမှာအမြဲတမ်းတချင်းလေးတအီးအီးနဲ့ပေါ့ဗျာသူဒီလောက်အောင်မြင်လာလိမ့်မယ်လို့ကျွန်တော်မထင်ခဲ့ပါဘူး Whitney Houston ဟာကွယ်လွန်တဲ့အချိန်အထိအမေရိကန်ဂီတလောကရဲ့အောင်မြင်ကျော်ကြားသူတဦးဖြစ်ပါတယ်အခုလိုတည်ဆုံသွားပေမဲ့သူ့ရဲ့ပရိသတ်ကတော့သူနဲ့ဂီတတချင်းတွေကိုမေ့ပျောက်ကြမှာမဟုတ်ပါဘူးရှင်လည်းဒီတရင်ချင်းချက်ကိုကြီးညာပါမယ်မြန်မာနိုင်ငံတွင်ကျန်းမာရေးဆောင်ရှားမှုနဲ့ပညာရေးကဏ္ဍတွေတိုးတက်အောင်လှုံ့ဆော်မှုကုလသမဂ္ဂတွင်းရေးမှုချုပ်ရဲ့အထူးကြံပေးပုဂ္ဂိုလ်မစ္စတာဗီဂျေနမ်ဘီယာကမြန်မာဆိုရကိုတောက်ချန်နေကတိုက်တွန်းသွားပါတယ်ကျင်းပမဲ့ဂျာပြတ်ရွေးကောက်ပွဲမှာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ပါဝင်လာတာဟာပြည်သူ့ဘောဆောင်တဲ့ခြေလှမ်းတစ်ခုဖြစ်ပြီးမြန်မာဆိုရဘက်ကတောက်ဆုံမယ်ဆိုရင်ရွေးကောက်ပွဲမှာကုလသမဂ္ဂအနေနဲ့စောင့်ကြည့်လေ့လာရေးဖွဲ့ဆေးလုံးမယ်လို့လည်းဆိုပါတယ်မြန်မာနိုင်ငံကို၅ရက်ကြာလည်ပတ်သွားရောက်ခဲ့တဲ့မစ္စတာနမ်ဘီယာတက္ကံခေါင်းဆောင်ဒေါက်ဆန်စကီရိုနဲ့တွေ့ဆုံခဲ့တယ်လို့သမ္မတဦးသိန်းစင်နဲ့လည်းတွေ့ဆုံသွားပါတယ်မြန်မာနိုင်ငံထဲမှာနိုင်ငံရေးပြုပြင်ပြောင်းလဲမှုတွေဖြစ်ပေါ်နေတဲ့အတွက်ဆိုပြီးဥရောပသမဂ္ဂကနေအရေးယူပိတ်ဆို့ထားတဲ့ကန့်သက်ချက်တချို့ကိုတောက်ချာနေမှာပြန်လည်ရုပ်သိမ်းလိုက်ပါတယ်နိုင်ငံတော်သမ္မတဒုတိယသမ္မတတွေအပါအဝင်လွှတ်တော်အမတ်တွေနဲ့သူတို့ရဲ့မိသားစုဝင်88ယောက်အပေါ်ပြည်ဝင်ခွင့်ဗီဇာပိတ်ပင်တားဆီးထားမှုကိုရုပ်သိမ်းလိုက်တယ်လို့ဥရောပသမဂ္ဂကောင်စီကနေတောက်ချာနေမှာထုတ်ပြန်လိုက်တဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားတာပါဒီလိုရွေးသွင်းလိုက်တဲ့ဆိုရင်လည်းဥရောပမှာရှိတဲ့သူတို့ရဲ့ပိုင်ဆိုင်မှုတွေအပေါ်ထိ ंछ ုပ်ထားတာတွေကတော့ဆက်ပြီးရှိနေဦးမှာဖြစ်တယ်လို့လည်းကြေညာချက်ကဖော်ပြပါတယ်ဒေသတွင်းနိုင်ငံတွေကြားလူကုန်ကူးမှုတိုက်ဖျက်ရေးကိစ္စတွေမှာပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းပုံမှန်ပူပေါင်းဆောင်ရွက်နိုင်ခဲ့တယ်လို့အောင်မြင်မှုတွေရနိုင်ဖြစ်တဲ့အကြောင်းဗီယက်နမ်နိုင်ငံမှာချင်းပါတဲ့မဲခေါင်မြဝိုင်း6နိုင်ငံလူကုန်ကူးမှုတိုက်ဖျက်ရေးနိုင်ငံကိုတက်ရောက်သူတွေကပြောကြပါတယ်ဒါသာပြင်းတွေကစတင်ချင်းပါနေတဲ့မဲခေါင်မြဝိုင်း6နိုင်ငံအစိုးရဝန်ကြီးအဆင့်နဲ့စင်မြင်ရာရှိတွေဆွေးနွေးပွဲမှာလူကုန်ကူးတဲ့ရာဇဝမှုတွေတိုက်ဖျက်ရေးနဲ့တည်ငြိမ်ရေးကိစ္စတွေအပြင်လူခွင့်ရေးကိုကာကွယ်ကိစ္စတွေကိုလည်းအလေးနဲ့ထပ်သွင်းဆွေးနွေးသွားကြပါတယ်တရုတ်ဒုတိယသမ္မတစီကျင်းပင်ဟာသူ့ရဲ့ American ခရီးစဉ်နောက်ဆုံးတစ်ထောင် Los Angeles မြို့မှာရောက်ရှိနေပါတယ်သူ့ရဲ့ခရီးစဉ်ဟာ American နဲ့တရုတ်နှစ်နိုင်ငံစီးပွားရေးနဲ့ယဉ်ကျေးမှုဆိုင်ရာကိစ္စရပ်တွေကိုအဓိကထားဆွေးနွေးဖို့ဖြစ်ပါတယ်ကြာတာပရင်းနေ့က Los Angeles မြို့ကိုရောက်လာတဲ့ဆိုရင်ပဲ Mr. C ဟာ American နဲ့တရုတ်ကုန်သွယ်မှုတွေမှာအဓိကကြတဲ့ Los Angeles စိတ်ကမ်းကိုအရင်ဆုံးသွားခဲ့ပါတယ်အဲ့ဒီနောက် California ပြည်နယ်အုပ်ချုပ်ရေးမှူး Jerry Brown နဲ့ Los Angeles မြို့တော်ဝန် Antonio Villaraigosa တို့နဲ့အတူလက်တလောအကြီးအကျယ်တိုးချက်ဆောက်လုပ်နေတဲ့တရုတ်ပို့ဆောင်ရေးကုမ္ပဏီအတွက်စိတ်ကမ်းအထွက်အဝင်နေရာတွေကို Mr. Shi သွားရောက်လည်လာခဲ့ပါတယ်ရှင်2009ခုနှစ်က American ခီးတယ်စီလီယံပေါ်မှာဘုံပေါက်ခွဲကိုကျူစားခဲ့တဲ့ Nigeria လူမျိုး Umar Farouk Abdullah Talab ကိုထောင်နဲ့တစ်သက်ချမှတ်လိုက်ပါတယ် American ရှင်းနေချုပ် Eric Holder က Abdullah Mutalab ကိုရက်ဆက်ချမ်းကျုပ်တဲ့အကြမ်းဖက်သမားတစ်ယောက်လို့ခေါ်ဆိုလိုက်ပြီးထောင်နဲ့တစ်သက်နဲ့ထိုက်တန်တဲ့အကြောင်းပြောလိုက်ပါတယ် American ရှင်းနေချုပ် Barbara McQuick ကလည်းအကြမ်းဖက်သမားတွေကိုနှိမ်နင်းရမှာထောက်လိုင်းကပို့ပေးတဲ့အချက်လက်တွေကနေရတတရားရေးစနစ်မှာတသက်ထောက်ထားရင်းနဲ့အသုံးပြုနိုင်တယ်ဆိုတာကိုဒီကိစ္စကပြသလိုက်တာဖြစ်တဲ့အကြောင်းပြောဆိုသွားပါတယ်ခင်ဗျာVOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ဒီအစီအစဉ်ကိုမနေ့ပိုင်းပြင်ညပိုင်းမှာလည်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်လန်းချမ်းမြေ့ကြပါစေရှင်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ